ဟာငါပြောပြအောင်မယ်14မြင်းဆောင်အရာတွေတိုင်းသားတွေကိုကွာငါတချင်းဆိုတာတွေတေးဥဆောင်တာတွေအမှုပညာလောက်တာတွေကမပြောလို့တော့နော်ဒါဝါသနာဆိုတော့မပြောတော့ဒါပေမဲ့ကွာငါတော့ခွန်းဒီစဉ်းစားလို့တော့မရဘူးကွာစောက်တလွဲကိစ္စကြီးတခုရှိပြောင်းနေရေပြိုင်ပွဲလည်းမဟုတ်ကွာအနည်းဆုံးကွာကြက်ချင်းတိုက်တဲ့ပွဲဆိုရင်တော့မှငါလည်းခွန်းတော်သေးတယ်နော်ဟိုရိုးရဆိုတော့အခုကရောက်လော့စပီကာချင်းပြိုင်ဖွင့်တာလေလော့စပီကာချင်းတကယ်ရှိတာသိရမလားဟိုဘက်လော့စပီကာနဲ့ဒီဘက်လော့စပီကာနဲ့ဟိုရွာမှာခေါ်တော့ဓာတ်ဆက်ပဲကွာတချို့ဘက်ကလည်းဓာတ်ဆက်လို့ခေါ်တယ်အဲ့ဒီလော့စပီကာကြီးတွေကိုပြိုင်ဖွင့်တာလေမပြတ်အောင်အဲ့ဒါပြတ်တဲ့လူအရှုံးထင်တာပဲသိလားအဲ့အဝေးကနေတော့မဟုတ်ဘူးနော်အနီးကနေဒီလိုနှစ်ခုတိတ်ပြီးတော့မှအတန်အကျယ်ဆုံးပြိုင်ဖွင့်တဲ့ဟာရှိသေးတာအဲ့ဒါကိုလည်းပြောလုံးဝိုင်းကြည့်တာဟာရောက်ရေးတကယ်နွားလေးချင်းပြိုင်ပွဲဆိုလဲတော်သေးရဲ့အဲ့လိုမဟုတ်ငါပြမယ်တမတကယ်အဲ့မှာကြည့်ကြအောင်အဲ့မှာငါပြောရင်ကိုတယ်ဖြစ်အောင်မအဲ့မှာဒီကနေတောင်တော်တော်နားနေဦးနေရကွာအဲ့လူတွေတရွာလုံးဘာလို့ထိုင်ကြည့်တာတော့တရွာလုံးကွာအများကြီးအဲ့အများကြီးလေးမှအခုဟာတွေကအဲ့ဒီအထွက်လာတာနေပါမကြားချင်ဘူးစိတ်တွေကိုညစ်နေရပဲဟုတ်ဘာလို့တာလဲမသိဘူး 1 2 3အဲ့မှာကြည်ဦးဘလူးကြီးလဲကွာအားကစားလဲမဟုတ်လက်ဝဲဝဲလဲမဟုတ်ကြက်တိုက်ဝဲလဲမဟုတ်မြင်းပိုင်ဝဲလဲမဟုတ်ဘလူးကြီးတော့ကွာစက်ကိုမပြတ်ပြတ်အောင်ကိုပစ္စည်းကိုဖျက်ဆီးနေတယ်လို့ပဲဆက်လေကွာပြက်မှာပေါ့ဘလူးတွေတော့တိုက်လို့လဲမမီတော့ဘူး说အောင်ဆိုတော့ဘုရားကလည်းပြောအောင်ဆိုဒီAOD တိုင်းသားတွေကတမင်လုံးနေလာတာငါမသိတော့ဘူးငါလည်းမပြောနိုင်တော့ဘူးမောနေ